ယနေ့သာရဏတော်နေ့2560ပြည့်နှစ်ခောဇာတက္ကရ1388ခုနှစ်ဝါကုံလပြည့်ကျော်14ရက်နေ့ဖေဖော်ဝါရီမန္တလေးမြို့ချမ်းရည်သာသာမြို့နယ်တိရိဟိမအနောက်ချမ်းသာရထုံကုန်ရသမိုင်းဝင်ဆုတောင်းမြေချမ်းသာရမြတ်စွာဘုရားဤဓမ္မယုံအတွင်စင်ရင်ကျင်းပပြုလုပ်အပ်သည်ဝါတွင်ကာလဓမ္မသဘင်ပွဲ၌ဓမ္မဒါနကုသိုလ်ရှင်ချမ်းသာရထုံကုန်အလယ်ပိုင်းရမှာလေထိုင်ကြတဲ့ဦးမျိုးမြင့်ဒေါတန်တင်ထူးတို့အားအမှုထား၍ပုံမောင်မောင်ရာဇာထွန်းမတ်တင်မြို့သူသမီးမတ်သွန်းသိငိဆက်မိသားစုနှင့်တကဝတရားချစ်ခင်သူတော်စင်အပေါင်းတို့ကနေပြီးတော့စုပေါင်းကျင့်ပပြုလုပ်အပ်သည်ဤဓမ္မတပင်ပွဲ၌ဟောကြားအပ်သောဂုဏ်တော်ကိုပွားစိတ်ထားကိုပြင်အမည်ရသည့်တရားတော်တိတ္တေတရားတော်ရဲ့အမည်ကဘုမဟုတ်ပါဘုရားကိုပြင်ပါဘုရားအဲ့ဒီတရားတော်ကိုကြွရောက်လာကြတဲ့အာလုံသောသူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့အားဟောပြောပြတတ်သင်ကြားပေးမှဖြစ်ပါတယ်ဒါကြောင့်တရားတော်ကိုမဟောကြားမီယရဏမြတ်သုံးပါးတို့ဟာရှိခိုးကြရအောင်လင်္ကာလေးများသိုးပြီးတဲ့အခါတို့သူတော်စင်များကသုံးကောက်စီလိုက်ပြီးတော့ဆိုကြရအောင်ဗုဒ္ဓဂုံဤဗုဒ္ဓဂုံဤစိတ်မာတိစိတ်မာတိယုံကြည်မြတ်တို့ယုံကြည်မြတ်တို့လက်ဆုံးမို့လက်ဆုံးမို့ရှိခိုးပါဤဖရာဘုရားဘုံကြီးစိတ်မာတိယုံကြည်မြတ်လို့လက်ဆုံးမို့ရှိခိုးပါဤဖရာရှိခိုးပြီးတဲ့နောက်ဦးဇင်းတို့ရဟောပြောပြတာ
သင်ကြားမှုကိုစတင်ကြပါစို့တရားတော်ရဲ့အမြဲကကြည်တည်ရင်ပါလေလေဘုံတော်ကိုကြွားစိတ်ထားကိုပြင်အဲ့ဒီတရားကောင်းစီးရဲ့အောက်မှာတို့သူတော်စင်တို့အားဘယ်နှချက်လောက်ဟောပြောပြတာသင်ကြားပေးမလဲလို့ဆိုရင်စုပေါင်း၉ချက်သင်ပေးမယ်ဘယ်နှချက်အဲ့ဒါတွေကဘာလဲပြောရင်နံပါတ်၁အရဟံနဲ့ပါတယ်လေ။နောက်နံပါတ်2ကသမ္မာသမ္ဗုဒ္ဓောတဲ့ပါတယ်လေ။နောက်နံပါတ်3ကဝိဇ္ဇာသရဏသမ္ပန္နောတဲ့ပါတယ်လေ။နောက်နံပါတ်4ကသုကတောတဲ့ပါတယ်လေ။နောက်နံပါတ်5ကလောကဝိတုတဲ့ပါတယ်လေ။နောက်နံပါတ်6ကအနုတ္တရောပုရိသဓမ္မတာရတိပါတယ်လေနောက်နံပါတ်9ကသတ္ထာဒေဝမနုဿာနံပါတယ်လေနောက်နံပါတ်10ကဘုဒ္ဓောတဲ့ပါတယ်လေနောက်နံပါတ်9ကဘဂဝါအလုံးပေါင်းရင်ဘယ်နှချက်အဲ့ဒီ၉ချက်ကိုကြွားရောက်လာကြတဲ့အလုံးသောသူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့အားဟောပြောပြတတ်သင်ကြားပေးမှာဖြစ်ပါတယ်တို့သူတော်စင်များတရားတော်များကိုနားကြားခွင့်ရတဲ့အခိုက်တန်ကိုနာလိုက်တဲ့တရားကိုသိအောင်တတ်အောင်နားလည်အောင်နားရမယ်တဲ့ပြောကြည့်ပါတိအောင်တက်အောင်နားလည်အောင်နားရမယ်တို့သူတော်စင်များဒီတရားတွေကိုအခုကြိုးစားပြီးတော့နားကြားကြရတယ်တရားနာပြီးသွားလို့ရှိရင်တရားမနာတဲ့သူနဲ့သာရင်တရားနာတဲ့သူကပူပြီးအဆင့်မြင့်နေဖို့လိုသလားမလိုလားလိုတယ်ကိုနာထားတဲ့တရားအတိုင်းလိုက်နာဖို့ကျင့်သုံးဖို့မလိုလားလိုတယ်ဤဘုရားရှင်ကိုယ်တော်မြတ်ပွင့်တော်မူပြီးတော့ဘုရားသာသနာရှိတုံးမှာဦးဇင်းတို့လူဖြစ်တာကံကောင်းနေဟုတ်တယ်မလားအဲဦးဇင်းတို့ခုဒီဘဝကိုရသင်္ကန်းဝတ်နိုင်တာဘုရားသာသနာရှိလို့တို့သူတော်စင်များတရားဝဲဒါယကာလုပ်ပြီးတော့အဲဒီမှာဓမ္မဒါနပြုနိုင်တာဘာရှိလို့သာသနာရှိလို့သာသနာတော်ကြီးနဲ့ကြုံလို့တို့သူတော်စင်တို့ဒီလိုဥပုပ်တွေစောင့်တရားတွေနာတာပါရှိလို့သာသနာရှိလို့သာသနာမရှိတော့ရင်ဒုက္ခရှိဦးမလားမရှိတော့ဘူးအဲ့ဒါကြောင့်ဘုရားသာသနာရှိတော့မှာဘုရားရှင်ကိုတော်မြတ်ရဲ့ရည်ရွယ်ချက်လေးတွေလည်းနားလည်ဖို့လိုတယ်ပေါ့ဘုရားကသူတရားတွေကိုကြိုးစားပြီးတော့တရားဟောပြောပြတတ်တဲ့အပိုင်းမှာရည်ရွယ်ချက်၅မျိုးရှိတယ်ရည်ရွယ်ချက်ဘယ်နှမျိုး၅မျိုးကိုယ်ကိုယ်တိုင်သစ္စာ၄ပါးကိုသိသလိုတတဝါ၄သစ္စာ၄ပါးသိစေဖို့ပြောကြည့်ပါကိုယ်ကိုယ်တိုင်သစ္စာ၄ပါးသိသလိုတတဝါ၄သစ္စာ၄ပါးသိစေဖို့ဘုရားဘာလုပ်တာတရားဟောတာအဲဘုရားရှင်ကိုရောမြတ်ကသူကိုယ်တိုင်ဒုက္ခသစ္စာသမုဒယသစ္စာနိရောဓသစ္စာမဂ္ဂသစ္စာ၄ကိုထိုးထိုးထွင်းထွင်းနဲ့နားလည်သဘောပေါက်သိမြင်သွားအဲ့လိုမျိုးသိမြင်သွားသလိုကျန်နဲ့နော်သူ့ကိုကိုယ်ွယ်ယုံကြည်ကြတဲ့ပုဂ္ဂိုလ်များလည်းပဲသူလိုသိစေခြင်းနဲ့ပေါ့သိစေခြင်းနဲ့အတွက်ကြောင့်ဘုရားဟာတရားဟောပြတာဟုတ်တယ်မို့လားအဲ့ဒါကြောင့်မို့ဘုရားတရားဟောတာနံပါတ်၁ရည်ရွယ်ချက်ကကိုယ်ကိုယ်တိုင်သစ္စာ၄ပါးကိုသိသလိုတတ္တဝါတွေလည်းသစ္စာ၄ပါးကိုသိစေဖို့ဒါနံပါတ်၁ရည်ရွယ်ချက်နောက်နံပါတ်2ကကိုကိုယ်တိုင်ကိုနှုတ်နှလုံးသုံးပါးယဉ်ကျေးသလိုတတ္တဝါတွေလည်းကိုနှုတ်နှလုံးသုံးပါးယဉ်ကျေးစေဖို့တဲ့ပြောကြည့်ပါကိုကိုယ်တိုင်ကိုနှုတ်နှလုံးသုံးပါးယဉ်ကျေးသလိုတတ္တဝါတွေလည်းကိုနှုတ်နှလုံးသုံးပါးယဉ်ကျေးစေဖို့တို့သူတော်စင်များကိုနှုတ်နှလုံးသုံးပါးဆိုတာဒီသုံးပါးနဲ့တို့သူတော်စင်တို့နေနေတာဟုတ်တယ်မဟုတ်လားနော်အဲဒီသုံးပါးနဲ့ကာယကံနဲ့အလုံးလုံးပြီးနေနေတာဝစီကံနဲ့ပြောဆိုပြီးနေနေတာ
မနောကံနဲ့စိတ်ထဲမှာတွေးကြံပြီးတော့နေနေတာဒီ၃မျိုးနဲ့ပေါ့အဲ့ဒီ၃မျိုးနဲ့ပတ်သက်ပြီးတော့ဘုရားရှင်ကိုရောမြတ်ရဲ့တဏ္ဍာမှာတော့ကာယကံညောင်းလဲအပြစ်မဖြစ်တော့ဝစီကံညောင်းလဲအပြစ်မဖြစ်တော့မနောကံညောင်းလဲအပြစ်မဖြစ်တော့သူ့ရဲ့ကာယကံဝစီကံမနောကံအတတ်အပြန့်ပဲကာယကံကိုလည်းယဉ်ကျေးအောင်ဆုံးမထားတယ်ဝစီကံအပြောကိုလည်းယဉ်ကျေးအောင်ဆုံးမထားမနောကံစိတ်အတွေးကိုလည်းယဉ်ကျေးအောင်ဆုံးမထားတယ်ဘယ်သူကလဲဖရာကမြတ်စွာဘုရားကအဲ့ဒီတိုင်းဆိုတော့သူ့ကိုအာထာကိုးဝယ်ကြတဲ့ပုဂ္ဂိုလ်တွေကိုလည်းပဲကာယကံဝစီကံမနောကံတွေယဉ်ကျေးသိမ်မွေ့သွားစေခြင်းအဲ့ဒါကြောင့်ဘုရားပါလို့တာတရားဟောတာဘယ်နှချက်ရနှစ်ချက်ရနံပါတ်၁ကကိုယ်ကိုယ်တိုင်တစ္ဆာ၄ပါးကိုသိသလိုတတ္တဝါတွေကိုလည်းတစ္ဆာ၄ပါးသိစေဖို့ကိုယ်ကိုယ်တိုင်ကာယကံဝစီကံမနောကံယဉ်ကျေးသိမ်မွေ့သလိုတတ္တဝါတွေလည်းကာယကံဝစီကံမနောကံယဉ်ကျေးသိမ်မွေ့စေဖို့နောက်နံပါတ်၃ကျတော့ကိုယ်ကိုယ်တိုင်ကိလေသာတွေငြိမ်းအေးသလိုတတ္တဝါတွေကိုလည်းကိလေသာတွေငြိမ်းအေးစေဖို့တဲ့ပြောကြည့်ပါကိုယ်ကိုယ်တိုင်ကိလေသာငြိမ်းအေးသလိုတတ္တဝါတွေကိုလည်းကိလေသာငြိမ်းအေးစေဖို့ဘုရားပါလို့တာတရားဟောတို့သူတော်စင်များကိလေသာရှိတဲ့ပုဂ္ဂိုလ်ဟာမပူလောင်ဘူးလားပူလောင်နေဥစဉ်တို့ခန္ဓာမှာလည်းကိလေသာတွေအပြည့်တို့သူတော်စင်တို့တဏ္ဍန်လည်းအပြည့်ဟုတ်တယ်မလားအေးအဲ့ဒီကိလေသာတွေတစ်ဖြည်းဖြည်းနဲ့လျှော့ချဖို့ရော့အောင်ကြိုးစားဖို့လိုသလားမလိုဘူးလားလိုတယ်အဲ့ဒီတရားတွေတောင်းကျမ်းလေလေလောကကြီးကငြိမ်းချမ်းလေလေအဲ့ဒီတရားတွေတောင်းချမ်းလေလေကိုယ်စိတ်ကိုကိုယ်ကိုယ်တိုင်းပဲမငြိမ်းချမ်းဟုတ်တယ်မဟုတ်လားအဲ့ဒါကြောင့်မို့ဒီလိုငြိမ်းအေးအောင်ဆိုပြီးတော့ဘုရားကလှည့်လည်ပြီးတရားဟောတာဟုတ်တယ်မဟုတ်လားအဲ့ဒါကြောင့်ဘုရားတရားဟောရတဲ့ကြီးဝဲချက်ဘယ်နှပါးရ၃ပါးရနော်ပြောကြည့်ပါကိုယ်ကိုယ်တိုင်းတစ္ဆာ၄ပါးကိုသိတယ်လို့တတဝါတွေကိုလည်းတစ္ဆာ၄ပါးကိုသိစေဖို့ကိုယ်ကိုယ်တိုင်ကာယကံဝစီကံမနောကံယဉ်ကျေးသိမ်မွေ့သလိုတတ္တဝါတွေလည်းကာယကံဝစီကံမနောကံယဉ်ကျေးသိမ်မွေ့စေဖို့ကိုယ်ကိုယ်တိုင်ကိလေသာငြိမ်းအေးသလိုတတ္တဝါတွေကိုလည်းကိလေသာငြိမ်းအေးစေဖို့ဘုရားပါလို့တာတရားဟောနောက်နံပါတ်၄ကျတော့ကိုယ်ကိုယ်တိုင်ဩက၄ပါးကိုလွန်မြောက်သလိုတတဝါတွေကိုလည်းဩက၄ပါးလွန်မြောက်စေဖို့ပြောကြည့်ပါကိုယ်ကိုယ်တိုင်ဩက၄ပါးကိုလွန်မြောက်သလိုတတဝါတွေကိုလည်းဩက၄ပါးကိုလွန်မြောက်စေဖို့ဩကဆိုတန်တရာဝေဩကတို့သူတော်စင်တို့သိတယ်မလားအေးအခုဦးဇင်းတို့ရောက်နေတာဝဲတဲ့ရောက်နေကြဟုတ်တယ်မလားဝဲတဲ့ရောက်နေတဲ့အတွက်ကြောင့်ဒီဝဲတဲ့မှာတလဲလဲနဲ့ဖြစ်ဟုတ်တယ်မလားကာမောကဘဝောကဒိဋ္ဌောကအဝိဇ္ဇောကဆိုတာဩကတရားတွေရှိအဲ့ဒီတရားတွေရှိနေသမျှအဲ့ဒီဝေဩကကသူရောကိုရောလွတ်ပါမလားမလွတ်ဘူးအဲ့ဒီတရားတွေချုပ်ငြိမ်းသွားမှငြိမ်းနိုင်မှပယ်နိုင်မှပယ်တတ်နိုင်မှနော်အဲ့ဒီပုဂ္ဂိုလ်သူရောကိုရောဟာဒီဝေတဲ့ကနေလွတ်မှာကိုသူရောကိုရောဝေလွတ်ရဲ့လားမလွတ်သေးဘူးကာမောကကာမဂုံလည်းရှိတုံးပဲဘဝောကဘဝတွေကိုတောင်းတတဲ့တဏှာလည်းရှိတုံးပဲဒိဋ္ဌောကဒိဋ္ဌိကလည်းရှိတုံးပဲအဝိဇ္ဇောကမသိမှုကလည်းရှိတုံးပဲအဲ့ဒါကြောင့်ဒီဩကထဲမှာလဲနေတာမရှိဘူးလားရှိတယ်ဒီဝဲထဲမှာလဲနေတယ်ဘုရားကတော့အဲ့ဒီဝဲရှိသေးလားမရှိတော့ဒီဝဲဩကကနေလွန်မြောက်အဲ့ဒီလိုလွန်မြောက်သွားတယ်လို့တတ္တဝါတွေကိုလည်းဒီဩက၄ပါးကလွန်မြောက်စေဖို့ဘုရားကဘာလုပ်တာတရားဟောတယ်ဘယ်နှပါးရ၄ပါးရဒီနောက်တစ်ပါးကကြတော့ကိုယ်ကိုယ်တိုင်နိဗ္ဗာန်ကိုရသလိုတတ္တဝါတွေလည်းနိဗ္ဗာန်ကိုရစေဖို့ပြောကြည့်ပါကိုယ်ကိုယ်တိုင်နိဗ္ဗာန်ကိုရသလိုတတ္တဝါတွေကိုလည်းနိဗ္ဗာန်ကိုရစေဖို့ခုဘုရားရှင်ကိုရောမြတ်ပြိနိဗ္ဗာန်စံတော်တာမရှိဘူးလားအေးကိလေသာချုပ်ငြိမ်းပြီးတော့အင်းငြိမ်းတဲ့နိဗ္ဗာန်ကိုရောက်သွားတယ်အဲ့လိုသူရောက်သွားတယ်လို့
ကျန်တဲ့တတဝါတွေလည်းပဲဒီလိုရောက်နိုင်အောင်ဆိုဘုရားကဗာလုပ်ပြီးတရားဟောပြီးတာအဲ့ဒါကြောင့်ဘုရားတရားဟောတာရည်ရွယ်ချက်ဘယ်နှမျိုး၅ချက်၅မျိုးရှိဟုတ်တယ်မို့လားကိုကိုတိုင်းတစ္ဆာ၄ပါးကိုသိသလိုတတဝါတွေကိုလည်းတစ္ဆာ၄ပါးသိစေဖို့ကိုကိုတိုင်းကာယကံဝစီကံမနောကံယဉ်ကျေးသိမ့်မွေ့သလိုတတဝါတွေကိုလည်းကာယကံဝစီကံမနောကံယဉ်ကျေးစဉ်ွေတေဖို့ကိုကိုယ်တိုင်ကိလေသာငြိမ်းအေးသလိုတတဝါတွေကိုလည်းကိလေသာငြိမ်းအေးစေဖို့ကိုကိုယ်တိုင်ဩဃ၄ပါးကိုလွန်မြောက်သလိုတတဝါတွေကိုလည်းဩဃ၄ပါးကိုလွန်မြောက်စေဖို့ကိုကိုယ်တိုင်နိဗ္ဗာန်ကိုရောက်သလိုတတဝါတွေကိုလည်းနိဗ္ဗာန်ကိုရောက်စေဖို့ဆိုတဲ့ရည်ရွယ်ချက်နဲ့ဘုရားကနေမအားညလည်းမနာဟုတ်တယ်မို့လားအဲ့ဒါမျိုးနဲ့လှဲ့လေပြီးတော့တရားဟောတာမရှိဘူးလားအေးအဲ့ဒါမျိုးတရားဟောပဲဗျာအဲ့ဒါမျိုးတရားဟောတာဘုရားပရိနိဗ္ဗာန်စံသွားတော့တရားတွေကျမ်းတယ်အဲ့ဒီတရားတွေကိုယန္တန်ကတွေကမကွယ်အောင်မပြောက်အောင်ထိန်းတာထိန်းတာပြီးတော့ဆက်လက်ပြီးတော့ဦးဇင်းတို့ကလည်းဘုရားရဲ့ကိုစားတော့လာပြီးပြောပြဟောပြကြတာဟုတ်တယ်မို့လားအေးအဲ့ဒါမျိုးဟောပြပြောပြတို့သူတော်စင်များဘယ်တရားကိုပဲနာနာအဲ့ဒီတရားတွေကိုနာပြီးသွားရင်တော့တို့သူတော်စင်တို့ရဲ့စိတ်ကိုလည်းတက်နိုင်နေမြပြင်ဖို့လိုသလားမလိုဘူးလားလိုတယ်အေးဘယ်တရားမှမဆိုရည်ရွယ်ချက်တွေမရှိဘူးလားရှိတယ်အခုဦးစင်ဟောပြမယ်တရားလည်းရည်ရွယ်ချက်ရှိတယ်ဒီတရားကိုကြတော့ဘာလို့ဟောသလဲလို့ပြောရင်ဂုံတော်ပွားရင်နဲ့စိတ်ထားပြင်နိုင်အောင်လို့ပြောကြည့်ပါဂုံတော်ပွားရင်နဲ့စိတ်ထားပြင်နိုင်အောင်လို့အေးဂုံတော်ဆိုတော့ဥစ္စလုဖရာရဲ့ဂုံတော်ဘုရားဘာသာတွေဖြစ်ကြတဲ့ပုဂ္ဂိုလ်ဆိုတော့မသိတဲ့ပုဂ္ဂိုလ်မရှိသလောက်နော်ဆရာအလုံးဤပါကသိကြဥစ္စလုဖရာဂုံတော်ဘယ်နှပါလဲ၉ပါးရှိနော်ဣတိပိသောဘဂဝါအရဟံသမ္မာသမ္ဗုဒ္ဓောဝိဇ္ဇာသရဏသမ္ပန္နောသုဂတောလောကဝိတုအနုတ္တရောပုရိသဓမ္မတာရတိသတ္ထဒေဝမနုဿာနိဘုဒ္ဓောဘဂဝါတို့သူတော်စင်များတက်နိုင်နှမြပွားဖို့လိုသလားမလိုလားလိုရဲ့အေးတက်နိုင်နှမြကြာကြာနာနာပွားဖို့လိုတယ်အဲနိစဉ်နဲ့အမြပွားထားရင်အထုံပါလိဝါဒနာပါလိဟုတ်တယ်မို့လားခုတို့သူတော်စင်များဒီမှာလာတရားနာနိုင်တရားနာနိုင်တဲ့ပုဂ္ဂိုလ်နဲ့မနာနိုင်တဲ့ပုဂ္ဂိုလ်လည်းအထုံပါမှုမပါမှုဟာအများကြီးကွာသွားတယ်။အထုံဝါဒနာပါတဲ့ပုဂ္ဂိုလ်ဟာဒီလိုနေရာကိုရောက်လာကြ။အဲ့ဒီအထုံသည်ဒုသူရောစင်များအတိတ်ကမလုပ်ခဲ့ပဲနဲ့ရပါမလား။မရ။အဲ့ဒီလိုရကြတဲ့ပုဂ္ဂိုလ်ကဒီအတွက်အချိန်ပေးမယ်ဆိုပြီးတော့ရောက်လာကြ။အေးဒီအစဉ်မျိုးကိုမရောက်တဲ့ပုဂ္ဂိုလ်ကတော့လှုပ်เสียရှိသေးတယ်၊သွားเสียရှိသေးတယ်၊ကလေးကအိမ်ကဘလို့ရှိတာ၊ဘာရှိတာအဲ့ဒါမျိုးဖြစ်ပြီးတော့မရောက်နိုင်ရဟုတ်တယ်မို့လားအဲ့ဒါကြောင့်မို့အထုံပါလာတာအာကောင်းမှုမကောင်းမှုတယောက်နဲ့တယောက်တူရလားမတူဘူးအေးအဲ့ဒါကြောင့်ဒီမှာလာပြီးတော့အခုဒီမှာတရားနာလိုက်တာလေပါခဲ့တဲ့အထုံဝါဒနာလေးတွေကိုပိုပြီးမြင့်တင်ပေးလိုက်တာဟုတ်တယ်မို့လားအဲတနည်းအားဖြင့်ပြောရင်တော့ပါရမီအစဉ်မြင့်ပါမြင့်ပါရမီအစ်စ်မြင့်ဟေးပါရမီအစ်စ်မြင့်ပြီးတော့တို့သူတော်စင်များဒီမှာဘာသာရေးလုပ်ငန်းကိုလုပ်ကြအဲ့ဒါမျိုးလုပ်ကြတဲ့နေရာမှာနေ့စဉ်နဲ့အမြဂုံတော်ပွားထားရင်တဲ့စိတ်အလိုရှိသမျှစိတ်ကြံသမျှအောင်မြင်တယ်တဲ့ဘာလဲလဲစိတ်ကြံသမျှအောင်မြင်တယ်ဒါမို့ကိုကဖြစ်ချင်မှထပွားလို့ရပါမလားเออဥဇင်းတို့လူမျိုးอ่ะตลอดเมียๆไม่ผิดเตยหินปิดทาเลยผิดดีส่วนแล้วนี่มนาญมนาไม่ไอ้ดอกปิดตัวแต่မျိုးนี่ผิดพี่กုံดอบัวสู้ต้นพี่รอบัวเลยกูวินส่วนถั่วกูไม่ลาတော့ไอ้ห่าမျိုးผิดพี่รออลนจุนนี่ผิดตัวจ้ะไอ้ปုံสันမျိုးโดตุรอเซเมียไม่หุบเพเนဥဇင်းတို့ဒီဘက်ကบาตาเยลุเตลุเตဆိုတာซี้ตอกตาเนี่ยดูเลยป่ะบาตอกตาเนี่ยเออซี้ตอกเตอ่ะပိုင်းမှာလည်းပဲအင်္ဂလိပ်ဈေးတောက်တာလို့မဟုတ်ဘူးเนาะမြန်မာဈေးတောက်တယ်လို့ဗာဈေးတောက်တယ်မြန်မာဈေးတောက်တယ်အင်္ဂလိပ်ဈေးနဲ့မြန်မာဈေးတူလားတူပါဘူးခင်ဗျာအင်္ဂလိပ်ဈေးကတော့သူကချက်ချင်းဖြစ်နေတဲ့အရာကိုချက်ချင်းเนาะ
ဒါလိုက်ကြောက်နိုင်အောင်ကြတော့အမြင်ဆိုရင်တော့သူ့တောင်းမှရဟုတ်တယ်မဟုတ်လားအေးသူ့တောင်းမှရအောင်ဒါပေမဲ့ကိုယ်ကခက်ဖြည်းဖြည်းနဲ့တဖြည်းဖြည်းအကျိုးတက်ရောက်မှုအားရပြီးတော့ခန္ဓာကိုယ်တစ်ခုလုံးမှရှိတဲ့ဓာတ်တွေပါအကုန်ပြင်ပြစ်ပြီးတော့ညှိပေးမဲ့ဖြေးမျိုးကြတော့ဗမာသေးမှရဟုတ်တယ်မဟုတ်လားအဲအဲ့ဒါကြောင့်ဒုသူရစင်များဗမာသေးတောက်ဖို့လိုတာပေါ့ဟုတ်တယ်မဟုတ်လားနော်ဗမာသေးလိုဂုံတော်ကိုလည်းပဲအမြဲတမ်းတောက်နေဖို့လိုတယ်အရေးပေါ်ကြည့်တဲ့ထမလုံးလိုက်နဲ့အရေးပေါ်ကသိမှသွားရင်တကားလည်းရှောတာဟုတ်တယ်မဟုတ်လားနော်အေးအဲ့ဒါမျိုးဖြစ်တတ်တဲ့အတွက်ကြောင့်မို့နေတိုင်းနေတိုင်းတို့သူတော်စင်များဂုံတော်ပွားထားရင်ကိုလူချင်းသာရှိရင်အလိုတိုင်းကြည့်ပါတယ်ဥစဉ်တို့သာသနာ့ဘောင်မှာတော့ဂုံတော်ပွားကြတဲ့ဘုန်းကြီးတွေအများကြီးရှိတယ်နော်အများကြီးတွေမှာထူးထူးခြားခြားဂုံတော်ကိုအလွန်ကြုံပွားတဲ့ဆရာတော်ရှိအဲ့ဒီအလွန်ကြုံပွားတာကတော့ဟုတ်တို့တော်စင်များဘောရီတထောင်မုံရွာရောက်ခုလားရက်တော်မူဖျားကြီးတွေအဲ့ဒါကိုဘာတန်အဲ့ဘူဒီအာအာကပါပြောအာတဝခယဉဏ်အာတော်တရားတို့ကုန်ခန်းသွားတယ်ဟုတ်တယ်မို့လားအဲအရတမဉဏ်နဲ့နော်အဲအာတော်တရားတွေအကုန်လုံးပယ်ဖြတ်သွားလိုက်တယ်အဲ့ဒါကိုအာတဝခယဉဏ်တဲ့အဲ့လိုဆိုတော့ကြည့်လိုက်လို့ရှိရင်ဝိဇ္ဇာဘဏ္ဍပါ၃ပါးပေါ့နော်ဝိဇ္ဇာ၃ပါးဆိုတာဉာဏ်၃ပါးကိုပြောပါ၃ပါးဉာဏ်၃ပါးပုဗ္ဗေနိဝါဒနုတ္တိဉာဏ်နောက်တစ်ခုကဒိဗ္ဗစက္ခုဉာဏ်အတဝတ္ထယဉာဏ်အဲအဲ့ဒါဝိဇ္ဇာ၃ပါးနော်ဝိဇ္ဇာက၈ပါးဆိုတာရှိသေးဘဏ္ဍပါ၈ပါးအေးအဲ့ဒီ၈ပါးသွားပြီးတော့ကြည့်လိုက်လို့ရှိရင်ဝိပဿနာဉာဏ်ဝိပဿနာဉာဏ်ဆိုတာယုတ်တရားနံတရားဟာမမြဲဘူးဆင်းရဲတယ်ငါဆုံးငါပိုင်လုံးလို့မရဘူးအဲ့ဒါမျိုးသိတယ်ယုတ်တရားနံတရားဟာအနိစ္စဒုက္ခအနတ္တအဲ့ဒီတိုင်အမှန်တိုင်သိသွားရင်အဲ့ဒါဘာညာဝိပဿနာညာတဲ့အေးနောက်တစ်ခုကစိတောပရိယညာစိတောပရိယညာကျတော့ကိုယ်စိတ်နဲ့သူတစ်ပါးစိတ်ကိုသိတာတဲ့ပြောကြည့်ပါကိုယ်စိတ်နဲ့သူတစ်ပါးစိတ်ကိုသိတာအေးဒီညာငါလည်းပဲတို့သူတော်စင်များတာမန်နဲ့တော့ရဖို့လွယ်ရလားမလွယ်ဘူးတကယ်ကြိုးစားရင်သူ့စိတ်ဘလို့ဖြစ်နေတယ်ဆိုတာကိုယ်စိတ်နဲ့ကြည့်လို့ရတယ်တဲ့ဘလောက်ကောင်းတာလဲဟုတ်တယ်မဟုတ်လားအဲ့ဒါကိုဘာညာလို့ပြောတာလဲစေတောပရိယညာပြီးသွားလို့ရှင်မနောမယိတိညာတဲ့ဗါတယ်လေမနောမယိတိညာအေးစိတ်နဲ့ကြည့်တဲ့နော်စိတ်နဲ့ဖန်ဆင်းနိုင်တာပြောကြည့်ပါစိတ်နဲ့ဖန်ဆင်းနိုင်ကိုယ်စိတ်แท้ကနေပြီးတော့ဒီခန္ဓာကိုအပွားတစ်ခုနောက်တက်တခုဖန်ဆင်းမယ်လို့လုပ်လိုက်ကိုယ်ခန္ဓာကနှစ်ကိုယ်ပဲဖြစ်သွားသုံးခုလုပ်မယ်ဆိုရင်သုံးကိုယ်ပဲငါးခုလုပ်မယ်ဆိုရင်ငါးကိုယ်ပဲအဲ့ဒါမျိုးဖြစ်ပြီးတော့မနောမယိတိဉာဏ်နဲ့ဗာဉာဏ်နဲ့မနောမယိတိဉာဏ်အဲ့လိုဆိုတော့ဝိပဿနာဉာဏ်ရဲ့စေတောပရိယဉာဏ်ရဲ့မနောမယိတိဉာဏ်ရဲ့ခဲနောက်တခုသွားပြီးတော့ကြည့်ရင်ဒိဗ္ဗသောတဉာဏ်နဲ့ဗာဉာဏ်ဒိဗ္ဗသောတဉာဏ်ဆိုတာနားကဟိုအဝေးကြီးကအတန်တွေပါလှမ်းပြီးတော့ကြားရအဲ့ဒါမျိုးကြားနိုင်တဲ့စွမ်းအားဘုရားမှာမရှိဘူးလားရှိအဲ့ဒါကိုဘာလို့ခေါ်တာလဲဒိဗ္ဗသောတဉာဏ်နဲ့ကဲနောက်တစ်ခုကအဋ္ဌိဝိဒဉာဏ်နဲ့ဘာဉာဏ်လဲအဋ္ဌိဝိဒဉာဏ်တကူအမျိုးမျိုးဖန်ဆင်းနိုင်တာပြောကြည့်ပါတကူအမျိုးမျိုးဖန်ဆင်းနိုင်အဲ့ဒါကိုဘာလို့ခေါ်လဲအဋ္ဌိဝိဒဉာဏ်အဲ့လိုဆိုတော့ဝိပဿနာဉာဏ်ရဲ့သေတောပရိယဉာဏ်ရယ်မနောမယိတိဉာဏ်ရယ်ဒိဗ္ဗသောတဉာဏ်ရယ်အဋ္ဌိဝိဒဉာဏ်ရယ်ဘယ်နှပါး၅ပါးအဲဒီ၅ပါးနဲ့အပေါ်က၃ပါးနဲ့ပြန်ပေါင်းရင်ဘယ်နှပါး၈ပါးအဲ့ဒါကိုဝိဇ္ဇာ၃ပါးလို့ပြောရင်ပုဒီအာဒီ၃ပါးလေဝိဇ္ဇာ၈ပါးလို့ပြောရင်အပေါ်က၃ပါးနဲ့အခုပြောတဲ့၅ပါးပေါင်းလိုက်တာဝိဇ္ဇာဘယ်နှပါးအဲ့ဒါဝိဇ္ဇာနောက်သရဏတို့သူတော်စင်များသရဏကလည်းပဲတော်တော်တော့စိတ်ဝင်စားစရာကောင်းတယ်သရဏဆိုတာအကျင့်ကိုပြောတာဘာကိုပြောလဲအကျင့်ကိုပြောတာအေးကျင့်သုံးသင့်တဲ့တရားကျင့်သုံးသင့်တဲ့တရားကိုဘုရားကကျင့်အဲ့ဒါဘာလို့ဆိုတော့တရားနော်တရားတရားနောက်သတိဘာတယ်လဲသတိဟိရိဩဒပသတ္တာသတိဟိရိဩဒပပြောကြည့်ပါသတ္တာသတိဟိရိဩဒပအေတ္တကယုံကြည်မှုနော်တတိကအဲကောင်းတဲ့တရားတွေမှာအောက်မိမှတ်ရတာအဲ့ဒါကိုတတိအဲဒီဘက်ကဟိရိဆိုတာရှက်တာဩဒပဆိုတာဘောက်တာကြောက်တာအဲတတ္တာတတိ
သီရိဩတဗ္ဗနောက်တစ်ခုကဝရိယပါတယ်လေဝရိယကြိုးစားအားထုတ်တာပါလို့တာကြိုးစားအားထုတ်တာနောက်တစ်ခုကသုတ္တတဲ့ပါတယ်လေသုတ္တဘယ်နှပါးရ6ပါးနောက်တစ်ခုကပညာတဲ့ပါတယ်လေပညာကဲအဲ့လိုဆိုတော့ကြီးလိုက်ရင်တရာရယ်တတိရယ်သီရိရယ်ဩတဗ္ဗရယ်နောက်တစ်ခုကဝရိယရယ်သုတ္တရယ်ပညာရယ်ပေါင်းရင်ဘယ်နှပါးဘယ်နှပါး9ပါးဟဲ9ပါးရှိတယ်အေးအဲ့ဒီ9ပါးရဲ့တဲ့နောက်တစ်ခုကကြတော့ဘောဇာတိအိမ့်ဘောဆိုတာကဘောဇနမတ္တညူအစားစာကိုကိုနဲ့သိနေတာမသိနေတာကိုသိတာနော်ကိုအစားတော့နဲ့ပတ်သက်လို့သိမှုမသိမှုအတိုင်းရှိကိုသိတာအဲ့ဒီသိတာကိုဘောဇနမတ္တညူတဲ့နောက်ဇာဆိုတာဇာကရိယာနိုးကြားတာမဟုတ်တာလေနိုးကြားတာသီဆိုတာသီလကိုပြောတာ။ဘာကိုပြောတာ?သီလကိုပြောတာ။အဲနောက်ကအိန္ဒိဆိုတာအိန္ဒရိယကိုပြောတာ။အိန္ဒရိစောင့်ထိန်းတာတဲ့။ဘာစောင့်ထိန်းတာ?အဲ့လို့ဆိုတော့ဘောဇာတိအိန္ဒိဆိုတာမြန်မာလိုမှတ်သားထားရင်တော့အစားတောက်နဲ့ပတ်သက်လို့အတိုင်းရှိသိတာရယ်။နိုးကြားတက်ကြွတာရယ်။ကိုချင်းသီလရယ်။အိန္ဒရိကိုစောင့်ထိန်းတာရယ်။ကဲအဲ့လို့ဆိုတော့အပေါ်မှာရှိနေတဲ့ခုနှစ်ပါးနဲ့ပေါင်းတော့ဘယ်နှစ်ပါးသတ္တဘာဒီက၄ပါးဆိုတော့ဟုတ်တယ်မလားအဲ့ဒီသတ္တဘာတွေကိုဇန်၄ပါးထည့်တဲ့ပထမဇန်ဒုတိယဇန်တတိယဇန်စတုထ၄ပါးထည့်လိုက်ရင်ပေါင်းရင်ဘယ်နှပါးအဲ့ဒါကိုသရဏတရား15ပါးတဲ့ဗါတယ်လေသရဏတရား15ပါးဒုသူရောဇင်းများဂုံတော်ပွားပြီးလိုက်နာကျင့်သုံးကြရတယ်တကယ်အများကြီးဒါပေမဲ့ကိုကအပေါ်ယံလေးတဲ့သိတဲ့အတွက်ကြောင့်တာမန်လေးဖြစ်နေဟုတ်တယ်မလားအဲအဲ့လိုဆိုတော့ဝိဇ္ဇာသရဏတံပံတော်ဆိုရင်ကိုနားလည်ရမှာကအတိယောအကျင့်ယောပြည့်စုံတော်မူတဲ့မြတ်စွာဘုရားအဲ့လိုဆိုတော့သိထားတဲ့အတိုင်းလဲကျင့်နော်ကျင့်တဲ့အတိုင်းလဲသိတယ်နှစ်ဖက်လုံးရဟုတ်တယ်မဟုတ်လားအဲ့လိုဆိုတော့ဒုသရောဇင်များဝိဇ္ဇာသရဏတံပံတော်ဆိုတဲ့ဒီကုံတော်ကိုပွားများလိုက်တာနဲ့တပြိုင်နဲ့ဟောဒုဘုရားကသိလဲသိကျင့်လဲကျင့်အခုငါနေနေတာကသိတော့သိတယ်ဒါပေမဲ့မကျင့်ဘူးဒါဆိုရင်မညီသေးဘူးလို့ကိုယ်စိတ်ကိုသိပြီးတော့သိတဲ့အတိုင်းပါလို့ကကျင့်ရအဲဒါကြောင့်ဂုံတော်ကိုပွားစိတ်ထားကိုပြင်ပြီးတော့လိုက်ဖို့လိုသလားမလိုလားခုတို့တို့ရှင်များ၅ပါးသီလသီလရင်အဲ့တို့သိထားတဲ့အတိုင်းပါလို့ကကျင့်ရတကယ်လိုက်နာကျင့်သုံးပြီးရှောင်ရမယ့်အရာကိုတကယ်ရှောင်လိုက်ဖို့လိုသလားမလိုလားအဲ့ဒီတိုင်းနေတတ်မယ်ဆိုရင်ဂုံတော်ပွားရင်းနဲ့တို့သူတော်စင်တို့စိတ်ဟာတဖြည်းဖြည်းနဲ့ဖြူစင်လာမှမသေးကြဘူးလားသေးကြတယ်အဲ့ဒါကြောင့်မို့အရဟံသမ္မာသမ္ဗုဒ္ဓောဝိဇ္ဇာသရဏသမ္ပန္နောပြီးရင်သုကတောသုကတောဆိုရင်ကောင်းသောစကားကိုဆိုတော်မူတတ်သောမြတ်စွာဘုရားပြောကြည့်ပါကောင်းသောစကားကိုဆိုတော်မူတတ်သောမြတ်စွာဘုရားဤကောင်းသောစကားကိုဆိုတော်မူတတ်တဲ့မြတ်စွာဘုရားကဘုရားပြောတဲ့စကားတွေကဘယ်လိုကောင်းသောစကားဆိုတာဘယ်လိုပြောလို့ကောင်းသောစကားဖြစ်တာလဲလို့ပြောရင်ဘုရားကစကားပြောတဲ့နေရာမှာပြောတဲ့နေအချိန်မှာပြောတယ်ပြောကြည့်ပါပြောတဲ့အချိန်မှာဒီလိုပြောရမယ်ဆိုတိတိကျကျအချိန်ခိုက်ကိုပြောတာနော်အဲ့ဒါမျိုးအချိန်ကျမှပြောတယ်တို့သူတော်စင်များသူရောကိုရောတခါတလေလောနေတာတွေမရှိဘူးလားလောနေဆိုတော့ပြောတဲ့နဲ့အချိန်မဟုတ်ဘဲနဲ့သွားပြောတဲ့အခါကျတော့အချိန်ခိုက်မဟုတ်တော့ပြဿနာတက်ဒါမျိုးတွေမရှိဘူးလားတရားကစကားပြောရင်ဘယ်လိုပြောလဲပြောတဲ့နဲ့အချိန်မှပြောတယ်နောက်တစ်ခါဟုံးမှန်တဲ့အတိုင်းပြောပြောကြည့်ပါဟုံးမှန်တဲ့အတိုင်းပြောတယ်ဘယ်နှချက်ရနှစ်ချက်ရပြောကြည့်ပါဘာလဲလဲပြောတဲ့နဲ့အချိန်မှပြောတယ်ဟုံးမှန်တဲ့အတိုင်းပြောတယ်ဒါနောက်တစ်ခုကကြတော့နုနုညံ့ညံ့သိမ့်သိမ့်မွေ့မွေ့ပြောတယ်ပြောကြည့်ပါနုနုညံ့ညံ့သိမ့်သိမ့်မွေ့မွေ့ပြောအေးနုနုညံ့ညံ့သိမ့်သိမ့်မွေ့မွေ့နဲ့ပြောတယ်တို့နဲ့မောနဲ့ဆဲကဆူကအဲ့ဒီပုံစံမရှိဘူးတဲ့နုနုညံ့ညံ့သိမ့်သိမ့်မွေ့မွေ့ပြောတယ်ဘယ်နှပါးရ3ပါးရပြောကြည့်ပါဘာတယ်လဲပြောတဲ့အချိန်မှပြောတယ်ဟုံးမှန်တဲ့အတိုင်းပြောတယ်နုနုညံ့ညံ့သိမ့်သိမ့်မွေ့မွေ့ပြောတယ်။ကဲနောက်တစ်ခုကအကျိုးရှိတဲ့စကားကိုသာပြောတယ်။ပြောကြည့်ပါ။အကျိုးရှိတဲ့စကားကိုသာပြောတယ်။
ထိုင်ပြီးလေပန်းပြီးတော့ဘာမှမရတဲ့စကားမျိုးဘုရားပြောရလားမပြောအေးအဲ့ဒီစကားမျိုးဘုရားမပြောဘူးမပြောဘူးဆိုရင်လည်းဒီတိုင်းပဲနဲ့ပြောပြီးဆိုလို့ပြောပြီးဆိုရင်လည်းပဲဘုရားကအကျိုးရှိတဲ့စကားကိုပဲပါလို့လေပြောတယ်ကဲနောက်တစ်ခုကကျတော့မေတ္တာစိတ်နဲ့ပြောတယ်ဘာနဲ့ပြောတယ်မေတ္တာစိတ်နဲ့ပြောတယ်ဘယ်နှမျိုး၅မျိုးပြောကြည့်ပါဦးဘာနဲ့ပြောပြောတဲ့အချိန်မှပြောတယ်ဖုံးမှန်တဲ့စကားကိုပြောတယ်နုနုညံ့ညံ့တိမ်တိမ်မွေ့မွေ့ပြောတယ်အကျိုးရှိတဲ့စကားကိုပြောတယ်မေတ္တာစိတ်နဲ့ပြောတယ်ဘဏ္ဍပါလေ၅ပါးကဲဒုသူရစင်များသူကတော်လို့ကိုကပွားများတိုင်းပွားများတိုင်းသူကတော်သူကတော်သူကတော်များများပွားအဲ့ဒါမျိုးပွားပြီးတော့ကိုစကားပြောတဲ့အခါဘုရားရဲ့သားတော်သမီးတော်ပိသဖို့လိုသလားမလိုလားလိုတယ်ကိုပြောတဲ့အခါမှာအချိန်မကြာသေးဘူးလူကလောပြီးပြောမိရင်ငါသူကတော်နဲ့မညီဘူးဖြစ်နေတယ်ဟုတ်တယ်မို့လားဘုရားသားတော်မပိသဘူးဖြစ်နေတယ်မဟုတ်မမှန်လေးတွေကိုကပြောတော့မှဆိုလဲငါဟုတ်မှန်တဲ့စကားပြောတဲ့ဘုရားသားတော်မဟုတ်ဘူးဖြစ်နေတယ်သမီးတော်မဟုတ်ဘူးဖြစ်နေတယ်ကိုကိုကိုပြင်ဖို့လိုသလားမလိုလားအေးကျဉ်းဉဏ်ထန်းနဲ့ဆဲရဆိုတာတွေကိုကလုံပြီးလို့ရှင်လဲပဲဩမဖြစ်သေးဘူးဘုရားကသူကတော်ငါကဘုရားသားတော်သမီးတော်ဖြစ်ပြီဒီလိုဖြစ်နေမကြိုက်ဘူးပေါ့အကျိုးမရှိတဲ့စကားကိုကပြောမိရင်လဲဘုရားကအကျိုးရှိတဲ့စကားကိုပြောတာငါကဒီလိုဖြစ်နေတယ်ကိုကိုကိုပြင်ဖို့လိုသလားမလိုဘူးလားလိုတယ်အေးနောက်မေတ္တာစိတ်နဲ့ဒါကိုကဒေါသတွေနဲ့ပြောမယ်ဆိုမယ်ဆိုမဖြစ်ဘူးဘုရားကမေတ္တာသမားငါလည်းပဲတက်နေတယ်များမေတ္တာစိတ်ထားမှာဂုဏ်တော်ကိုပွားစိတ်ထားကိုပြင်ရမယ်ကိုစိတ်ကိုနောက်ကလိုက်ပြီးတော့ဂုဏ်တော်ပွားရင်ပြင်ဖို့လိုသလားမလိုဘူးလားလိုတယ်ကဲအဲ့ဒါကြောင့်ခုပြီးသွားတာကြည်ရင်အရဟံသမ္မာသမ္ဗုဒ္ဓောဝိသသရဏသမ္ပန္နောသူကတောလောကဝိတုလောကဝိတုဆိုတော့လောက၃ပါးကိုသိတော်မူတတ်သောမြတ်စွာဘုရားတဲ့ပြောကြည့်ပါဦးသိတော်မူတတ်သောမြတ်စွာဘုရားဤတတ္တလောကဆိုရင်ဒီတရဝါလူတွေရောပါတွေရောတရဝါတွေကိုပြောတာအဲ့ဒါကိုဘာလောကတတ္တလောကနောက်ဩကာသလောကတဲ့ဩကာသလောကဆိုတာအဲ့ဒီတရဝါးတွေနေတဲ့ဘုံဌာနနေရာတွေမရှိဘူးလားခုဥစဉ်တို့ဒီမှာဆိုရင်လူဘုံတို့တရိစ္ဆာန်တွေရောနေတာမရှိဘူးလားအဲ့ရမျိုးတရဝါးတွေနေတဲ့နော်ဒီဘုံအကြောင်းနေနဲ့ပတ်သက်လို့လည်းဘုရားမသိဘူးလားသိတယ်အဲ့ဒါကိုဘာလောကတတ္တတရဝါးတွေကိုတတ္တလောကသူတို့နေတဲ့နေရာတွေကိုဩကာသလောကနောက်တစ်ခုကသင်္ခါရလောကတဲ့ဘာလောကသင်္ခါရလောကအေးသင်္ခါရလောကဆိုတာအခုလူလို့ပြောတဲ့အဲ့အရာဒီရုပ်တရားနဲ့နာမ်တရားဒါပဲရှိဟုတ်တယ်မို့လားအဲ့ဒီရုပ်အကြောင်းနာမ်အကြောင်းတွေဘုရားကောင်းကောင်းမကြွန့်ကျင်ဘူးလားကြွန့်ကျင်တယ်အဲ့ဒီအကြောင်းတွေအကုန်သိတယ်အဲ့ဒါဘာလောကသင်္ခါရလောကအဲ့လိုဆိုတော့လောကဘယ်နှပါ၃ပါးပြောကြည့်ပါဦးဗါရလေတတ္တလောကဩကာသလောကသင်္ခါရလောကအေးတတ္တလောကဆိုတာဘာပြောတရဝါးတွေကိုပြောတာဩကာသလောကဆိုတာအဲ့ဒီတရဝါးတွေနေတဲ့နေရာတွေကိုပြောတာနောက်တစ်ခုကသင်္ခါရလောကရုပ်တရားနာမ်တရားနဲ့ဖွဲ့စည်းထားတာတွေကိုပြောတာဟုတ်တယ်မို့လားအေးအဲ့ဒီလောကအကြောင်းတွေကိုဘုရားကသိတယ်တဲ့အဲ့လိုဆိုတော့လောကဝိတုလို့ကိုကပွားများလိုက်တာနဲ့တပြိုင်နဲ့ဒုသူရစင်များကဘလို့လေးကိုယ့်ရဲ့စိတ်လေးကိုပြင်ပြီးလိုက်ဆိုဘုရားကလူတွေအကြောင်းလဲသိတာပဲ၊နတ်တွေအကြောင်းလဲသိတာပဲ။သူတို့နေတဲ့နေရာဌာနတွေရဲ့အကြောင်းတွေလဲသိတာပဲ။သူတို့ကိုဖွဲ့စည်းထားတဲ့ယုတ်တရားနံတရားတွေကိုလဲသိတာပဲ။အဲ့လိုဆိုတော့ငါလဲပဲဘုရားရဲ့သားတော်သမီးတော်ဖြစ်တော့ဒီလောကထဲမှာနေရင်ငါပဝန်းကျင်ရှိတဲ့လူတွေအကြောင်းတော့ငါသိရမယ်။ဟုတ်တယ်မို့လား။နောက်ဒီကမ္ဘာလောကကြီးရဲ့ဖွဲ့စည်းထားပုံတိဆောက်ထားပုံนี่ငါသိရမယ်ဟုတ်တယ်မို့လားနောက်ဘဝလွတ်မြောက်ရလွတ်မြောက်ကြောင်းဖြစ်တယ်ယုတ်တရားနံတရားနဲ့ပတ်သက်လို့ငါသိအောင်လုပ်ရမယ်မသိသေးရင်သိအောင်လုပ်ဖို့တို့သလားမလို့လားအဲဒါကြောင့်မို့ဂုံတော်ကိုပွားစိတ်ထားကိုကျင်ရနောက်ကနေသာကျင်ပြီးတော့တို့သူတော်စင်များဂုံတော်ပွားရင်ပွားရင်စိတ်ထားကိုလည်းကျင်ရင်ကျင်ရင်နဲ့သွားမယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်ဟာစင်တတ်မမြင်ဘူးလားမြင်မှာသိကြဖို့အစဉ်တမ်းမြင့်အဲ့ဒါကြောင့်ပြန်ပြီးတော့ကြည်လိုက်ရင်အရဟံ
သမ္မာသမ္ဗုဒ္ဓေါဝိဇ္ဇာသရဏသမ္ပန္နောသုခတောလောကဝိတုသိယဓမ္မတာရတိအေအနုတ္တရောပုရိသဓမ္မတာရတိတဲ့အဲ့ဒါကဂုဏ်တော်တစ်ခုနော်အဲအနုတ္တရောပုရိသဓမ္မတာရတိကြတော့သုံးမသင်တဲ့တတ္တဝါတွေကိုသုံးမတဲ့နေရာမှာအတုမရှိတဲ့မြတ်စွာဘုရားတဲ့ပြောကြည့်ပါသုံးမသင်တဲ့တတ္တဝါတွေကိုသုံးမတဲ့နေရာမှာအတုမရှိတဲ့မြတ်စွာဘုရားအဲ့တော့ဆိုလိုချင်တာကသုံးမမှုကျွမ်းကျင်တယ်ပြောကြည့်ပါသုံးမမှုကျွမ်းကျင်အေးသုံးမမှုကျွမ်းကျင်တယ်မြတ်စွာဘုရားတဲ့အဲ့လိုဆိုတော့ဒုသူရစင်များဒီကုံတော်ကိုပွားရင်းနဲ့လေဒုသူရစင်တို့မိသားစုမှလည်းပဲသုံးမတဲ့နေရာမှာကျွမ်းကျင်မှုလိုသလားမလိုဘူးလားအေးကိုမိသားစုနဲ့ပတ်သက်ပြီးတော့ဩသာသမီတွေယဉ်ကျေးအောင်တိမ်မွေးအောင်မယဉ်ကျေးတဲ့သာသမီယဉ်ကျေးအောင်တတ်နိုင်တယ်များသို့ဆုံးမကြတဲ့အပိုင်းမှာကြက်ကြက်နန်းနဒုသူရစင်များဆုံးမတတ်သူဖြစ်ဖို့လိုသလားမလိုဘူးလားလိုတယ်အေးဒီကုံတော်ကိုပွားတိုင်းပွားတိုင်းကိုကသာသမီဆိုရင်ဒီခါလေးအော်ကြီးရေးကျန်တဲ့သူ့ကိုအရှက်ခွဲတဲ့ပုံစံမျိုးနဲ့အရွယ်ကကြီးနေပြီအပြင်ထုတ်ပြီးရိုက်တာနှက်တာဆုံးမတာဒါဆိုရင်ဆုံးမမှုမတတ်သေးဘူးဟုတ်တယ်မလားအေးကိုသာသမီကိုဆုံးမကြတဲ့အပိုင်းမှာအော်ကြီးရေးကျန်လိုရလားမလိုဘူးသေသေးချာချာနားဝင်အောင်ပြောမင်းမားတာကဒီနေရာမှာမားတာအေးမင်းတို့အသက်အရွယ်ကဒီလောက်ပဲရှိသေးတာငါတို့အသက်အရွယ်ကဒီလောက်ရပြီငါတို့ကလည်းဒီ line တွေကဖြစ်ခဲ့တာဒီအတွေ့အကြုံတွေငါတို့ကရှိပြီးသားသိပြီးသားအဲ့ဒါကြောင့်ဒီလိုလုပ်ရင်ဒီလိုဖြစ်တတ်တယ်ဒီလိုမားတတ်တယ်အဲ့ဒါကိုငါတို့ကကြုံပြီးသားဖြစ်လို့သားတို့သမီးတို့မကြုံအောင်တော့ကဒီလိုပြောပြတာစနစ်တကျသုံးမတတ်ဖို့လိုသလားမလိုဘူးလားလိုတယ်ဟေးဦးဇင်းတို့ဘုံကြီးရမ်းมาလေဒူဒူပဲပေါ့တပည့်တွေမွေးထားပြီးစိတ်ဆိုးလို့တွန်းပြီးတော့អော်ကြီးရဲ့ကျင်နဲ့ငေါ့တယ်ငန်းတယ်ဆဲတယ်ဆိုတဲ့ဆိုအလကားပဲဟုတ်တယ်မို့လားနားဝင်အောင်သဘောပေါက်အောင်သူတို့ကိုပြောပြဖို့လိုသလားမလိုလားလိုတယ်အဲ့ဒါကြောင့်မို့အနုတ္တရောပုရိသဓမ္မတာရတိလို့ပွားများလိုက်တာနဲ့တပြိုင်နဲ့ငါဟာငါသာသမီတွေဆုံးမရင်ဘယ်လိုများဆုံးမနေသလဲငါတပည့်တွေကိုဆုံးမရင်ဘယ်လိုများဆုံးမနေသလဲလို့ဒုသူတော်စင်များကိုကိုကိုပြန်ကြည့်ဖို့သိဖို့ဒုသလားမလိုလားအဲ့ဒါကြောင့်ဂုံတော်ကိုပွားကျင်ရမယ်လွဲချော်နေတာလေးတွေရှိရင်ဒုသူတော်စင်များတက်နိုင်တယ်များဂုံတော်ပွားရင်စိတ်ထားကိုကျင်ခဲ့ဖို့ဒုသလားမလိုလားလိုတယ်အဲ့ဒါကြောင့်အရဟံသမ္မာသမ္ဗုဒ္ဓောဝိဇ္ဇာသရဏသမ္ပန္နောသုခတောလောကဝိတုအနုတ္တရောပုရိသဓမ္မတာရတိတထာဒေဝမနုဿာနံအမဘုဒ္ဓောမလုလိုက်သေးနဲ့ဟုတ်လားတထာဒေဝမနုဿာနံအဲ့ဒီနာနဲ့ရက်တာနော်အဲတထာဒေဝမနုဿာနံဆိုတာတထာကဆရာဘသူတို့ရဲ့ဆရာဆိုတာလူနဲ့တို့ရဲ့ဆရာဘာရဲ့ဆရာလူနဲ့တို့ရဲ့ဆရာအေးလူတို့နဲ့တို့ရဲ့ဆရာတဲ့အဲ့လိုဆိုတော့ဦးဇင်းတို့ရဲ့ဘုရားကလူရဲ့ဆရာကိုမို့ဘသူတို့ရဲ့ဆရာပါဖြစ်နဲ့တို့ရဲ့ဆရာပြအဲ့လိုဆိုဆရာဖြစ်လာတဲ့ပုဂ္ဂိုလ်ဆရာနန်းကိုဘာလို့နော်တပည့်တွေသွားကြသလဲလို့ပြောအရေးကအေးမြလို့ဟုတ်တယ်မို့လားလမ်းညွှန်မှုကိုကောင်းကောင်းပြီးလို့အဲ့ဒီဆရာနန်းကိုသွားတို့သူတို့စင်များလဲလောကမှာလူကြီးတယောက်ရဲ့လို့ဖြစ်လာရင်ကိုမိသားစုမှာကိုကအဖေမေနေရာမှာနေရရင်ကိုသားသမီးတွေကိုကြက်ကြက်နန်းနာဆရာတဦးအနေနဲ့မှန်ကန်တဲ့လမ်းညွှန်မှုပေးဖို့လိုသလားမလိုဘူးလားဟုတ်ပါဘူးဗျာသံသမီးတွေကိုအရေးကြက်ကြက်နန္ဒပေးဖို့လိုသလားမလိုဘူးလားလိုတယ်ဦးဇင်းတို့ဆရာဖြစ်ကြတဲ့အခုပုံပုံများလဲအတူတူပဲပေါ့ကိုယ့်ရဲ့တပည့်လေးတွေနဲ့ပတ်သက်လို့ဆက်ဆံကြတဲ့အပိုင်းမှာကိုကစိတ်ဆိုးမှန်လို့နဲ့ကိုတပည့်တယောက်ကိုကဲစိတ်ဆိုးပြီးတော့ဘာမှမပြောတော့ဘဲနဲ့ကျောင်းတိုက်ကနေထုတ်ပြလိုက်တယ်ဆိုရင်သူ့ဘဝလည်းနစ်နာသာသနာတော်အတွက်လည်းနစ်နာဒါမျိုးတွေမရှိဘူးလားအဲ့ဒါကြောင့်မို့အဲသူတို့ကိုယ့်ရိပ်ကိုခုံလုံရတဲ့ပုံပုံများကိုကကြက်ကြက်နန်းနာလမ်းညွန်ပြီးတော့အေးအေးဓာတ်ပေးနိုင်အောင်ကြိုးစားဖို့လိုသလားမလိုလားအဲဒါကဖျားကလည်းပဲသူ့စီကိုခုံလုံလာတဲ့ပုံပုံတွေကိုအကုန်အေးဓာတ်တွေပေးတာအဲဒါကြောင့်သတ္ထာဒေဝမနုဿာနံဘုံတော်ကိုပွားစိတ်ထားကိုကျင်ရမယ်တို့သူတော်စင်တို့စိတ်တွေလွဲနေရင်ကျင်ဖို့လိုသလားမလိုလားလိုတယ်အဲ့ဒါကြောင့်အရဟံသမ္မာသမ္ဗုဒ္ဓောဝိဇ္ဇာသရဏသမ္ပန္နောသုခတောလောကဝိတုအနုတ္တရောပုရိသဓမ္မတာရတိ
Tattha deva manodana bhodo. Bhodo ve. Bhodo mula. Bhodo. So aradava. Bhodo mula. E bhodo so in tissa leva dogu. Tido mudado nyaswa peya. Tiaga tissa leva u. Tu kurainen tida mu. Tu rupagule ti on. โยนနိုင်နေစွန့်ရည်မရှိဘူးလားရှိတယ်အဲ့လို့ဆိုဘုရားကသစ္စာ၄ပါးသိတယ်ဆိုတော့သုတ္တရောဇဉ်တို့လည်းဘုရားသားတော်တမိတော်ဖြစ်တော့မသိတယ်မူလားသိတယ်ဟောဒုက္ခသစ္စာတမှုရိယသစ္စာနိရောဓသစ္စာမဂ္ဂသစ္စာဒုက္ခဖြစ်တာဒီတမှုရိယရှိလို့တမှုရိယကိုဖယ်ချောက်လိုက်ရင်ဒုက္ခကနေလွတ်သွားမယ်လွတ်ရင်နိရောဓသစ္စာနိဗ္ဗာန်ကိုမျက်မှောက်ပြုနိုင်မယ်အဲ့ဒီတမှုရိယတမ္မမှုတောင်းတမှုကိုဖယ
အဲ့ဒါမျိုးဒီဂုံတော်ကိုပွားလိုက်တာ ਨੇ ဗုဒ္ဓောဗုဒ္ဓောလို့ပွားတာ ਨੇ သစ္စာလေးပါးကိုသွားပြီးအမှတ်ရဖို့မသိသေးရင်သိအောင်ကြိုးစားဖို့မလိုဘူးလားလို့တဲ့ဂုံတော်ကိုပွားစိတ်ထားကိုပြင်ရမယ်ပြင်ပြီးတော့နောက်ကနေလိုက်ခဲ့ဖို့ဟုတ်တယ်မို့လားအဲ့လိုဆိုတော့ကြည်လိုက်ရင်အရဟံသမ္မာသမ္ဗုဒ္ဓောဝိဇ္ဇာသရဏသမ္ပန္နောသူကတောလောကဝိတုအနုတ္တရောပုရိသဓမ္မသာရတိသတ္ထာဒေဝမနုဿနံဗုဒ္ဓောဘဂဝါဆိုတော့ဘုံကံကြီးတော်မူသောမြတ်စွာဘုရားဘုရားဘုံကံကြီးတယ်ဆိုဘာလို့ဘုံကြီးတော်မူတော့အပေါ်ကုံနေရှိလို့ဟုတ်တယ်မို့လားအေးအဲ့ဒီထဲမှာအဘောကုံနေမရှိဘဲနဲ့ဘုရားလည်းဘုံတော်ကြီးပါမလားမကြီးနဲ့အဲ့လိုဆိုတော့ဘုရားဟာဒီကုံနေရှိလို့ဘုံကံကြီးမားတယ်ဆိုတော့တို့လေဘုရားသားတော်သမီးတော်တွေဆိုတော့တက်နိုင်နဲ့မြတ်အထက်ကပြောပြခဲ့တဲ့ဂုံတော်၈ပါးကအရင်သွေးတွေကိုတို့ရဲ့တဏ္ဍာမှာတက်နိုင်နဲ့မြတ်ရောက်အောင်စိတ်ထားကိုပြင်ပြီးတော့ငါတို့နေမယ်ဆိုရင်တို့လည်းပဲပါကြီးမှာလေဘုံကံကြီးတဲ့ပုဂ္ဂိုလ်တယောက်လူရောဘုံကြီးရောဖြစ်မှာမသိကြဘူးလားမသိပါဘူးဘုံကံကြီးတဲ့ဘုံကြီးဖြစ်ခြင်းရင်ဂုံတော်ကြကြနန္ဒဘွားစိတ်ထားကိုကျင်ပြီးလိုက်ခဲဖို့ဟုတ်တယ်မလားအေးလူသားလည်းတူတူပဲပေါ့ဘုံကံကြီးတဲ့လူဖြစ်ခြင်းရင်ဂုံတော်ကိုပွားပြီးတော့စိတ်ထားကိုကျင်ဖို့လိုသလားမလိုဘူးလားလိုတယ်အဲ့ဒါစုပေါင်းရင်ဂုံတော်ဘယ်နှပါးဘူပါအရဟံသမ္မာသမ္ဗုဒ္ဓောဝိဇ္ဇာသရဏသမ္ပန္နောသုကတောလောကဝိတုအနုတ္တရောပုရိသဓမ္မသာရတိသတ္ထာဒေဝမနုဿာနံဗုဒ္ဓောဘဂဝါလို့တို့သူတော်စင်များဒီကုံတော်ကိုနေ့စဉ်နဲ့အမျှတက်နေသမျှပွားများပြီးတော့စိတ်ထားကိုပြုပြင်ပြီးလိုရာပန်းနိုင်လို့လျှောက်အောင်ရောက်အောင်လျှောက်လန်းနိုင်တဲ့သူတော်ကောင်းများဖြစ်ကြပါစေဂုံတည်း